အားလုံးပဲမင်္ဂလာပါနော်ဆရာငယ်မိပါတွေအားလုံးကျမ်းမာတော်မူပါစခမရနော်ဆရာငယ်မိပါတွေအားလုံးအဆက်ဆက်ရရအောင်မြင်တိုးတက်ကြပါစေကြောင်းဆရာဆုတောင်းပေးပါတယ်ဆရာဒီနေ့အချိန်မရလို့ခတ်တူတူလေးပြောပေးမယ်နော်ဆရာက2023တလပိုင်းအတွင်းမှာငွေကြီးအဆက်ဆက်ရရအဆင်ပြေစေရန်အတွက်ဆရာရေဒီယာလေးကိုပြောပြပေးပါမယ်ခမရနော်ဒီရက်တလပိုင်းအတွက်ရေဒီယာဖြစ်ပါတယ်ဆရာအခုဖော်ပြပေးမယ်ရေဒီယာကနော်အရင်အေးမင်္ဂလာပါစုယွန်းယက်တီမင်္ဂလာပါပတ်ပန်းချယ်ပြီးမင်္ဂလာပါစောင်းနေမင်္ဂလာပါဤရွှေစင်မင်္ဂလာပါခင်ဗျာနော်ဆရာကဘယ်လိုလုပ်ရမှာလဲဆရာပြောပါဆရာငယ်တဲ့ကဲအားလုံးပဲ ready ဖြစ်ရင်ဆရာပြောပေးမယ်နော်ဆရာတို့ဒီရက်တလပိုင်းအတွင်းမှာငွေရေးကြီးအဆင်ပြေစေရန်လွယ်လွယ်နဲ့ထိထိရရဖြစ်စေမဲ့ငွေကြီးကံကောင်းစေမဲ့ရေဒီယာဖြစ်ပါတယ်ခင်ဗျာနော်အခုဆရာပြောပြပေးမယ်ရေဒီယာကိုနံပါတ်1ကစီးပွားရေးအဆင်မပြေတဲ့သူတွေလုပ်လို့ရပါတယ်နံပါတ်1ကငွေကြေးကံကောင်းစီရန်အတွက်လုပ်လို့ရပါတယ်။နံပါတ်3တစ်ချက်ကဟောမိမိတို့အကြက်အတဲ့အခက်အခဲတွေကလွန်မြောက်စေလိုတဲ့သူတွေလုပ်လို့ရပါတယ်နော်။နောက်တစ်ခုအနေနဲ့ကဟောငကိုကလည်းအဆင်ပြေပြီးသားငွေကြေးကံကောင်းစီဖို့အတွက်လုပ်လို့ရပါတယ်နော်။နောက်ဆုံးအနေနဲ့ကုသိုလ်ရအောင်လည်းလုပ်လို့ရတဲ့အပြင်ကံအညံ့တွေအဆိုးတွေမရှိအောင်ဆရာအခုဖော်ပြပေးတယ်။တစ်လပိုင်းအတွက်ရည်ရွယ်ချက်လေးကိုလုပ်လို့ရပါတယ်ခင်ဗျာနော်။ဆရာငယ်ကငွေကြေးရည်ရွယ်ချက်အတွက်အခုတပြန် light တွေမှာပြီးတဲ့အခါဟောဆရာငယ်မိပါရေလို့ဟုတ်လားဒီ online မှာရေရရပြီးတဲ့အခါဆရာကလွယ်လွယ်လေးဖြစ်ပြီးတိတိယယောက်လည်းဖြစ်စီပဲဟုတ်လားထို့အပြင်ကံတရားရဲ့အထောက်အပံ့တွေရရှိစေရန်အတွက်ကုသိုလ်လည်းရဝမ်းလည်းဝစေမယ်ရေရရမျိုးကိုဆရာကပေးလိမ့်ရှိတယ်အခုတခါဆရာကငွေကြေးကံကောင်းစေရန်အဆက်ဆက်ရအဆင်ပြေစေရန်လှုပ်လို့ရမယ်ရေရရကိုပေါ်ပြပေးပါမယ်ရေရရအနေနဲ့ကတော့ဒီရရကိုမိမိရမွေးနေမှာလောက်ပါပါမယ်ဟုတ်လားတနင်္ဂနွေဘွားတွေကတနင်္ဂနွေမှာလောက်ပါအင်္ဂါဘွားတွေကအင်္ဂါမှာလောက်ပါအင်္ဂါနေ့မှာစနေသားသမီးတွေကစနေရက်မှာလောက်ပါလိုအပ်တဲ့အရာလေးကတော့ဟုတ်လားလိုအပ်တဲ့အရာလေးကတော့ကြွေပကံကြွေပကံအယောင်တူမဟုတ်ရင်တော့စိုက်အရွယ်အစားတူကြွေပကံ၃ချက်သုံးမဟုတ်၃လုံးလိုပါမယ်ခင်ဗျာနော်ကြွေနဲ့ဖွဲ့စည်းတာတော့အရာလေးလိုပါမယ်နံပါတ်၁ကြွေပကံများထဲမှာကတတိ၅မျိုးလိုပါမယ်เนาะမဝင်းဝင်းလွင်အခုကိုလှုပ်လို့ရပါပြီเนาะဆရာအခုအတွက်ကျွန်းနတ်လေးနဲ့တန်လျာလေးနဲ့အဆောင်လေးလှုပ်ထားတယ်ဆိုတာလည်းပြောလိုက်တယ်เนาะဆရာကဟုတ်ပြီဟိုနံပါတ်1ကြွေပကံများထဲမှာကဟိုငွေကြေးကံကောင်းပါသလားတဲ့ဟုတ်ကဲ့ခင်ဗျာအခုဆရာငွေကြေးကံကောင်းဆရာအခုဖော်ပြပေးမယ်ရေရအောင်လှုပ်ပါနံပါတ်1ကြွေပကံများထဲမှာကပန်း၅မျိုးလိုပါမယ်ဥပမာနေစီပန်းစပယ်ပန်းအစရှိတဲ့ပန်း၅မျိုးလိုပါမယ်မိမိပြပန်းပြပြပန်းလေးတွေကိုရွှေရွှေပြီးတော့ထည့်လို့ရပါတယ်เนาะပန်းလေးတွေကိုရွှေထည့်ရပါတယ်เนาะဆရာငယ်လူတရပါစေစင်ဟုတ်ပါတယ်ဆရာငယ်လူတရလို့နည်းနည်းပေးထားပါတယ်เนาะဟုတ်ကဲ့ဆိုတော့ပန်းလေးတွေရွှေထွက်၅မျိုးပေါ့နှစ်စီပန်းစပယ်ပန်းအဆရှိတဲ့ပန်းလေးတွေမိမျိုးပန်းဟာဒီလိုပန်းလေးတွေရွှေထွက်ပြီးတော့၅မျိုးလိုပါမယ်ဒုတိယကြွေပကံများထဲမှာကတတိ၅မျိုးလိုပါမယ်ခင်ဗျာเนาะဒုတိယကြွေပကံများထဲမှာကတတိ၅မျိုးတတိ၅မျိုးဆိုတော့ပန်းတိဟောလိန်မော်တိအဆရှိတဲ့ဟာဘာဇပိတိပေါ့ဒီလိုမျိုးတတိ၅မျိုးလိုပါမယ်ခင်ဗျာเนาะတတိ၅မျိုးဒီလိုတတိယကျွေပကံများထဲမှာကတောက်ရီတောက်တော်ရီတောက်တော်ရီ၅ခွက်တကယ်လို့တောက်တော်ရီမရှိတဲ့အခါမှာတောက်တော်ရီမရှိတဲ့အခါမှာနမဟာလာတောက်တော်ရီရေအေးအေးလေးထက်ရေနွေးထက်အရေနဲ့ပတ်သက်တဲ့အရာပေါ့အေးလေးထက်မတူညီသောအရေလေး၅မျိုးလိုအပ်ပဲဒါပေတဲ့အခါဘယ်မှမလိုအပ်မှာမဟုတ်ပါဘူးမိမိအိမ်ကမျက်စွာဖရားကိုလှူရပါမယ်เนาะဆရာပြန်ပြောပြမယ်ကျွေးပကံများ၃ချက်ထဲမှာနံပါတ်၁ထဲမှာကပန်း၅မျိုးနံပါတ်၂ကျွေးပကံများထဲမှာကတတိ၅မျိုးနံပါတ်၃ကျွေးပကံများထဲမှာကတောက်တော်ရေ၅ခွက်ဒါလေးကိုဘန်းလေးတစ်ခုလေးနဲ့ဖြစ်စီကားမှုတစ်ခုခုအောက်ကခံထားပြီးတော့ဟာလာဟိုဆိုတော့တစ်ခုခုခံထားပြီးတော့မျက်စွာဖရားကိုလှူရပါမယ်လှူတဲ့အခါမှာမိမိရမွေးနေ့ဖြစ်တဲ့တနင်္ဂနွေဟာတနင်္ဂနွေရမှာလူရပါမယ်တနင်္လာဟာတနင်္လာပေါ့အင်္ဂါဟာအင်္ဂါရဗုဒ္ဓဖူးဟာဗုဒ္ဓဖူးရာဟုဟာလည်းဗုဒ္ဓဖူးရမှာပဲတူတူဂျာစာပရိယဂျာစာပရိယမှာလူရမယ်တောက်ကြဟာတောက်ကြနေ့စန္ဒီဟာစန္ဒီနေ့မှာလူရမယ်ပေါ့လူရတဲ့အခါမှာမိမိတို့ကိုကိုယ်စားပြုတဲ့အနေနဲ့တနင်္ဂနွေဟာမြတ်စွာဘုရားရှင်ကိုစင်ပြီးတတိုင်းပူဇော်ပြီးတော့ထိုးရာကိုပူဇော်ပြီးတဲ့အခါဖယားဟုတ်လားမိမိနိုင်ရတိယဝင်လေးနဲ့မြတ်စွာဘုရားကိုလှူဒန်းပြီးတော့ငွေကြေးကံကောင်းစေဖို့ဆုတောင်းပါမယ်။တနင်္လာဟာစင်မီနှစ်တိုင်ထွင်ပြီးတဲ့အခါဘာရောင်ဖြစ်ဖြစ်ရပါတယ်မိမိအိမ်ကဖယားမှာမနက်စော
ဆိုပေါ့နော်ဟိုစင်မီနှစ်တိုင်တွန်းပြီးတဲ့အခါမြတ်စွာဘုရားရှင်ကိုမိမိနိုင်ရာတရားလေးဝင်ခံယူအင်္ဂါကစင်မီ3တိုင်ဗုဒ္ဓဘုရားစင်မီ4တိုင်ယာဟုကစင်မီ7တိုင်ကြာစာပရိက္ခစင်မီ5တိုင်တောက်ကြဟာစင်မီ6တိုင်စနေဟာစင်မီ9တိုင်ထို့တူဒီရဲ့ကျွေးကံများ3ခုနဲ့မှဟလာပန်းတတိတောက်တော်ကြီးအေးပေါ့နော်ဒါလေးချက်ထားတာကိုမြတ်စွာဘုရားရှင်ကိုလှူပြီးတဲ့အခါငွေကြေးကံကောင်းစေဖို့လူတန်းဆူတောင်းပေးရပါမယ်ဒါပြီးတဲ့အခါမိမိတို့ပြုလုပ်ထားတဲ့ကုသိုလ်လေးကိုမိမိတို့ပြုလုပ်ထားတဲ့ကုသိုလ်လေးကိုမေတ္တာပို့အမြဝင်မိမိတို့နိုင်ရဝန်လေးတည်လာလေးလုပ်ပါဒါဆိုရင်ငွေကြေးကံတိတ်ကိုအားကောင်းပြီးတော့မိမိတို့ရဲ့တလာပိုင်းအတွင်းမှာဒီလအတွင်းမှာအစင်မပြေမှုတွေတောင်အစင်ပြေသွားမယ်ဆိုတာဆရာပြောရဲပါတယ်ဒါကြောင့်ငွေကြေးကံအားကောင်းပြီးအထောက်အပံ့ရသွားစီပါလိမ့်မယ်ခင်ဗျာနော်ဆရာပြောတဲ့ရေရရာလေးကိုတပတ်မှတစ်ခါပေါ့အခုဆို3ပတ်ပေါ့သုံးပတ်ကြံသေးတယ်သုံးပတ်ဆိုတော့တစ်ပတ်မှတစ်ခါသုံးမဟုတ်နှစ်ပတ်ပါတစ်ခါလုပ်လို့ရပါတယ်ခင်ဗျာနော်အပတ်တိုင်းလုပ်လည်းရပါတယ်ဒါဆိုရင်နေသားတိုင်းအားလုံးငွေကြေးကံကောင်းစေပြီးကံတရားရဲ့အထောက်အပံ့ရရှိစေမှာအသေးစားပဲဖြစ်ပါတယ်ခင်ဗျာနော်အခြားသောဘာသာဝင်တွေကလည်းမိမိတို့ရဲ့ယုံကြည်ရာဖရားတွေမှာသုံးမဟုတ်နော်ကုသိုလ်စိတ်လေးနဲ့ပဲဖြစ်စီပေါ့နော်တကယ်လို့အခြားဘာသာဝင်တွေဆိုရင်တော့အဲတခြားသောဘာသာဝင်များအနေနဲ့အစဉ်ပြေအောင်မြင်အောင်လို့ဟုတ်လားဒါနလေးတစ်ခုခုပေးကမ်းစွန့်ကြဲခြင်းလေးကုသိုလ်လေးလုပ်ပြီးတော့ဆူတောင်းရင်အောင်မြင်နိုင်ပါတယ်နော်ဒါဆိုရင်ဒီရက်တစ်လပိုင်းအတွင်းမှာမိษွေတို့ရဲ့ငွေကြေးကံတွေအဆက်ဆက်ရရတယ်အောင်မြင်တိုးတက်သွားမှာဆိုတာဆရာရဲရဲကြီးပြောရဲပါတယ်ခင်ဗျာနော်ဆရာမနစ်ကတစ်လပိုင်းတော့လည်းဒီရက်တရားလေးဆရာပေးပူပါတယ်ခင်ဗျာနော်ဆိုတော့အားလုံးပဲနားလေလိုက်ကြလားခင်ဗျာမရှင်းလားရှင်းပြန်မေးနိုင်ပါတယ်ဗျာကဲချဲတဲ့သူတိုင်းဆရာငယ်လို့ရုပ်ရှင်းကြပါစေခင်ဗျာဟုတ်ကဲ့ပါလောရမယ့်အချိန်ကတော့မနက်ပိုင်းပေါ့ဗျာကြိုက်တဲ့အချိန်မှာလှုပ်ပေါ့မိမိတို့အရာထားတဲ့အချိန်မှာပဲဒီရတရားကြောက်အခက်အခဲမရှိလုံနိုင်ပါတယ်အေးငါးမျိုးကရောရောလာဆရာတဲ့အေးဆိုတော့တောက်တော်ကြီးဟောရင်းနှွေးချက်နာပြီးတော့ဟောလာကိုကာကိုလာတစ်ခုခုပေါ့တောက်တော်ကြီးကြီးငါးခွက်မဟုတ်ပါဘူးเนาะအေးနဲ့เนาะအေးနဲ့ပတ်သက်တာရေနဲ့ပတ်သက်တဲ့အေးဖြောပကငါးမျိုးကိုပြောတာပါရေလည်းရပါတယ်ခင်ဗျာအနော်တကယ်လို့ဖြော်ရည်သုံးမျိုးပဲထည့်အဲတောက်တော်ရည်နဲ့ရည်နွေးထည့်လိုက်ပေါ့မဟုတ်ဘူးလားရေပူရည်အေးပေါ့နော်ဆိုတော့နောက်တစ်ခုဆရာကဗာရည်တရားကိုပေါ်ပြပေးခြင်းတလဲဆိုတော့မိမိတို့အနေနဲ့ဟုတ်လားမိမိတို့အနေနဲ့လက်ရှိအိမ်ဆောင်ရေးတော့ကတွေအရှိရေးတော့ကတွေခံစားနေတဲ့သူတွေအတွက်အရှိရေးအိမ်ဆောင်ရေးတလာပိုင်းတွေမှာအရှိရေးအိမ်ဆောင်ရေးအစဉ်ပြေစေမဲ့ရည်တရားလေးကိုဆရာကပေါ်ပြပေးပါမယ်ဟုတ်ပါတယ်ခင်ဗျာ။တော့မတွေးမှန်ပါလေ။အခုအလောက်ကိုင်းအစဉ်ပြေခြင်းနဲ့ဒီရေတရားကိုလောက်ပါအစဉ်ပြေသွားပါလိမ့်မယ်နော်။အခုကအချီရေးအိမ်တော်ကြီးပေါ့။အချီရေးအိမ်တော်ကြီးအစဉ်ပြေအောင်မြင်စေရန်အတွက်မိမိအနေနဲ့နော်မိမိအနေနဲ့အချီရေးအိမ်တော်ကြီးအစဉ်ပြေစေရန်အတွက်ဒီလအတွင်းမှာဝေးကွာနေသူတွေပြန်လဲအဆက်အသွယ်ရစေရန်အတွက်နော်အဆက်ဆက်ရအောင်မြင်အစဉ်ပြေစေရန်အတွက်နော်မိမိချစ်သူကြီးစားတဲ့အိမ်တော်ကြီးမှာစနိုက်ကျော်ဖောက်ပြန်ခံနေရတဲ့သူတွေအတွက်ဟောတယောက်ယောက်ကစနိုက်ကျော်ကျင်နေတဲ့သူတွေအတွက်ကိုကကိုရဲ့ယောက်ျားကလည်းချမ်းခုန်ကျင်နေတာမျိုးကိုကြီးစားကလည်းချမ်းခုန်ကျင်နေတဲ့သူတွေအတွက်ဆရာကအခုရည်ရည်လေးကိုဖော်ပြပေးပါမယ်အဲ့ဒီရည်ရည်ကတော့မိမိအနေနဲ့မိမိတို့အနေနဲ့နော်အလွယ်လေးပါဆရာတို့အတိတ်နမိတ်အတိတ်တပောင်နမိတ်ကိုဆောင်အောင်လို့မိမိယောက်ျားရဲ့မိမိနဲ့သက်ဆိုင်သောသူရဲ့မိမိရဲ့နာမည်ကိုစာရွက်တောင်မှဘယ်လိုစာရွက်မှရေးရမလဲဆိုတော့စာရွက်အကြည်တို့မဟုတ်အဖြူတို့မဟုတ်အသားရောင်လေးပေါ်မှာရေးရပါမယ်စာရွက်အကြည်တို့မဟုတ်အဖြူတို့မဟုတ်အသားရောင်လေးပေါ်မှာရေးရပါမယ်နော်ဒါပြီးတဲ့အခါမိမိရဲ့နာမည်နဲ့နေနံလေးကိုရေးပါတနင်္ဂနွေသားဆိုတော့ဦးအောင်မောင်အောင်ကိုအောင်ဒါပေမဲ့ကိုတို့ဦးတို့အောင်တို့မထည့်ရပါဘူးနော်ဟုတ်လားဟိုကျော်ထွန်းဆိုရင်ကိုဆိုပြီးထည့်เสียရမလို့ကြော်ထွန်းเนาะကြော်ထွန်းဆိုပြီးတော့ဥပမာဘေးနားမှာတနင်္လာသားဟောအမျိုးသမီးရထွေးငယ်ဆိုတော့ဟုတ်လားမတ်ထွေးငယ်ဒီဒေါ်ထွေးငယ်ဒီအန်တီထွေးငယ်ဒီဦးဦးဒေါ်ဒေါ်မမတွေတက်เสียရမလို့ဘူးဟောထွေးငယ်လို့ရေးပြီးတဲ့အခါဒီစာရွက်လေးနှစ်ခုကိုမျက်နှာရှင်းဆိုင်ပြီးတော့ကတ်လိုက်ပါမျက်နှာရှင်းဆိုင်ပြီးတော့ကတ်ပါကတ်ပြီးတဲ့အခါဘာလုပ်ရမလဲဆိုတော့ဆရာတို့ဖဲချိုးလေးနဲ့နော်ဖဲချိုးလေးနဲ့ရှိပါဖဲချိုးဆိုတော့ဆရာတို့အဲဖဲချိုးလေးတခုတော့လူတိုင်းသိမှာဘာရောက်ဖြစ်ဖြစ်ရတယ်နော်ဖဲချိုးလေးနဲ့မျက်နှာရှင်းဆိုင်ပူတွဲပြီးရှိပါဥပမာပေါ့ဆရာတို့ဒီလိုကတ်လေးပေါ့နော်အဲဒီမှာကဒ
ဒီမှာကယောက်ျားမိမိနဲ့သက်ဆိုင်ဆိုင်သူနာမည်ကြီးဒီမှာမိမိနာမည်ကြီးဒီလိုမျက်နှာရှင်းဆိုင်ပုကမှာနော်ဆန့်ကျင်ပါမဟုတ်အကျွေစီလို့ပေါ့မျက်နှာရှင်းဆိုင်ပုကလိုက်နော်ဒီမှာနာမည်မျက်နှာရှင်းဆိုင်ပုကပြီးတော့ဖဲကျိုးလေးနဲ့ရှိပါဖဲကျိုးလေးနဲ့ဒါရှိလိုက်ခောက်တုံနေပါလေရှိမနေနဲ့အသေးဒါရှိလိုက်နော်အသေးဒါရှိလိုက်ရှိပြီးတဲ့အခါမိမိတို့ရဲ့အိမ်တော်ရဲ့ရှိရေးအဆင်ပြေစေရန်အဲ့ဒီဖဲကျိုးလေးကိုအဲ့ဒီရဲ့ဆိုင်ရွက်လေးနဲ့သုံးမဟုတ်ရင်ဂတ်ထုဆက်ကူလေးနဲ့သုံးမဟုတ်မာကျောသောအရာလေးနဲ့ဖြစ်စေထဲတဲ့ဟာကိုဟုတ်ဆိုင်မှာပလတ်စတစ်လောင်းပြီးတော့ရေမြောင်းရင်ရောအဲ့ဒါလေးကိုအဲ့ဒီပလတ်စတစ်တောင်းပြီးလူဟိုယူလာပြီးတဲ့အခါအိမ်မှာတရထဟောဒါမှမဟုတ်ခေါင်းအောက်တရထအိတ်ပြီးတဲ့အခါနောက်ရက်ရေမြောလိုက်ဒါဆိုရင်အဆင်ပြေသွားပါမယ်နော်ဆိုတော့ထို့သူပဲရည်စားလားဒီလိုပဲလှုပ်လိုက်ပါဒါဆိုရင်စနိုက်ကျော်ချင်းမတန်မှဟုတ်လားသူများနိုင်ကြီးချင်းကံမှကင်းဝေးသွားပါလိမ့်မယ်ခင်ဗျ